ကျွန်တော်လည်းလူဖြစ်တဲ့အခါကျတော့ကျွန်တော်မှလည်းဟိုရှိပါတယ်ခင်ဗျာဟိုချက်သူရှိပါတယ်ခင်ဗျာဟုတ်ဘဝဆိုတာတော့လောကကြီးမှာဗျာအကောင်းမြင်အဆိုးမြင်နှစ်ခုရှိကြတာပဲလေအကောင်းမြင်တဲ့လူကလေယုံတည်ထွင်တဲ့အချိန်မှာအဆိုးမြင်တဲ့လူကလေဒီကိုတည်ထွင်တယ်လေဒါပေမဲ့အဲ့နှစ်ခုလုံးကလူဖွဲ့စည်းကောင်းမှုကိုရည်ရွယ်ပြီးကြားကြတာ哦အဲ့လိုပဲကြိုက်တယ်လို့မြင်ဝင်ရှိကြပါတယ်ကိုကြောင့်ကိုပြည့်တတ်တယ်ကိုအားပေးတဲ့သူတွေစိတ်ခဏတာပျော်ကြတယ်ဆိုတဲ့အခါကျတော့လေကိုကုသိုလ်ရတာပေါ့အဲ့လိုမျိုးပဲပေါ့အဲ့ကုသိုလ်စိတ်ကပဲကိုယ့်ကိုတူတော်ကြိုးပေးမှာပါမေတ္တာရောင်မြန်ဟမ်းမှာပါမင်္ဂလာပါဗျာ။ဟောကွာဒီပိုင်ရှင်တွေကမိသားစုလို့ဖြစ်နေတဲ့ခါကျတော့အကိုတို့ဖွင့်တဲ့ခါကျတော့ကျွန်တော်လာပြီးတော့ပွဲတက်တာပါခင်ဗျာ။ဟုတ်။အဲခုနပြောသလိုကိုအကိုလည်းဖြစ်တယ်။မျိုးဒီကိုဖို့တောင်ကြောင်ညီကိုလည်းဖြစ်တဲ့ခါကျတော့အကိုလာစီခြင်းတဲ့ခါကျတော့ဒီပွဲကိုတက်ဖြစ်တာပါဗျာ။ဟိုတခြားပွဲတွေပါတယ်တော့ထွေထူကြီးအဲ့လိုမျိုးတကူကြီးကရောမတက်ဖြစ်ဘူးပေါ့နော်။ဒါပေမဲ့ဆန်းလာပိုင်းကြော်ကြော်လောက်ကြရင်တော့ဇလန်တွဲလေးပြန်ပြီးတော့စီစဉ်ဖို့တော့ပို့တော့ပြင်ဆင်နေပါတယ်ခင်ဗျာ။ဟုတ်။ဆိုရင်လည်းပတ်သက်ပြီးတော့ဆိုလို့ချင်းကျွန်တော်တို့ဟိုအချို့လူတွေဆိုလို့ချင်းမိသားစုတွေဆိုလို့ချင်းတို့တို့ဆင်မှာရှိတဲ့ရွှေတဲတွေကိုစုပြီးတော့ပြန်ချွတ်ချင်တဲ့မျိုးပေါ့နော်တခါတည်းအပိုင်းပြောင်းချင်တဲ့ခါမျိုးကြလို့ချင်းဒီအကယ်ဒမီရွှေဆိုင်မှာလာပြီးတော့တန့်စင်လို့ချွတ်လို့ရပါမှာ30သားအထက်ပေါ့အဲ့ဒါဆိုလို့ချင်းလည်းလက်က4000ဆုံးဆုံး4ပဲရှိပါတယ်ခင်ဗျအဲ့လိုမျိုးလှုပ်လို့ရပေါ့နော်အဲ့လိုလှုပ်တဲ့ခါမှာတခါတလေကျတော့ကိုယ်ဆင်မှာရှိတဲ့ရွှေတဲတွေအကုန်လုံးကိုတန်းပြီးတော့ဟိုအကယ်ဒမီအခောက်ရွှေဖြစ်နေပြန်ပြီးတော့ချွတ်လို့ရတဲ့လုပ်ငန်းမျိုးကိုဒီဆိုင်မှာလုပ်လို့ရပါတယ်နောက်တစ်ခါဘာတွေရှိလဲဆိုတော့ကျွန်တော်တို့အရောအတွက်ဟိုပါမရှိဘူးပေါ့နော်လက်ခါပဲရှိတဲ့ကျွန်တော်16ပဲရေရွှေတဲတွေကိုလည်းဒီဆိုင်မှာလာဝယ်လို့ရပါတယ်ပေါ့အဓိကတော့ဒီဆိုင်ရဲ့ရည်ရွယ်ချက်ကအဲ့ဒါပါပဲကျွန်တော်ကကြတော့ဒီဟိုတမတ်သားတို့ငန်းမူသားတို့တကြက်သားတို့ဆိုတာဈေးကွက်ထဲမှာအဲ့လိုမျိုးပုံစံမျိုးလေးတွေဝယ်ဖို့ခက်တယ်လေအဲ့ဒါမျိုးဒီမှာကျွန်တော်တို့ရှိတဲ့ငွေနဲ့ကျွန်တော်တို့ဝယ်ခြင်းနဲ့ခြေနေနဲ့ကိုက်ညီအောင်ဆိုပြီးတော့ဒီဆိုင်မှာဝယ်လို့ရတယ်ပေါ့အဲ့လိုဝယ်ထားတဲ့ရွှေတွေကိုလည်းအခုကျွန်တော်တို့ကတမတ်သားဒီတစ်ချိန်ဝယ်ထားတယ်နောက်တစ်ချိန်တမတ်သားထပ်ဝယ်မယ်အဲ့လိုမျိုးခြေရည်တွေများပြီးတော့ကိုဝယ်ထားတဲ့အထည်လေးတွေဒီ30သားပြည့်တဲ့ခါကျရင်လည်းဒီဆိုင်မှာလာလဲလို့ရှင်ပြန်လဲပေးပါတယ်ခင်ဗျအဲ့လိုမျိုးပေါ့အခုလက်ရှိဈေးကွက်ကလိုအပ်ချက်အကုန်လုံးဒီဆိုင်ကနေပြီးတော့ဖြည့်ဆည်းပေးတဲ့သဘောမျိုးပါပဲခင်ဗျကျွန်တော်တို့ငွေဘန်မှာစုတယ်လို့မျိုးပေါ့ဒီရွှေကိုကိုယ့်အိမ်မှာကိုယ်နည်းနည်းချင်းစုပြီးတော့နောက်ဆုံးအထည်ကြီးနဲ့ပြန်လဲပြီးတော့လဲယူလို့လည်းရပါတယ်ခင်ဗျဟုတ်ကျွန်တော်တို့တဲ့အမေအတွက်ပူရေးပါတာပါအဲရွှေတွေကကျတော့အမေပဲစုအမေပဲဝယ်ပြတာပေါ့ကျွန်တော်ကကျတော့သိပ်ပြီးတော့ကိုဝယ်လေးဝယ်စားမရှိပါဘူးခင်ဗျဟုတ်အမေရွှေရောဝယ်ပတ်ဆက်ချပြီးတော့အဲလိုမျိုးပေါ့အေးဝယ်ပါတယ်ခင်ဗျဟုတ်ကျွန်တော်ကတော့ဒီတိုင်းကိုလုံးတဲ့လုံးလေးကိုလုပ်ပြီးတော့ပဲဘဝကိုဖျက်ဆီးပါတယ်ခင်ဗျအဲ့တော့မမှတ်မိတော့ဘူးခင်ဗျမမှတ်မိတော့ဆိုတော့ကျွန်တော်လည်းမဝယ်ပေးဖြစ်တော့လေကျန်တာတော့အမေရဲ့စီမံမှုနဲ့အဲ့လိုမျိုးပဲသွားတာဆိုတော့ဟုတ်သူတရကြမှာအမေကိုမေးကြည့်ပေါ့ဟုတ်ကျွန်တော်တို့ရဲ့အနာဂတ်ဆိုတာမနှက်ဖန်တော့မသေးကြတဲ့ဒီလူဘဝဆိုတော့အဲ့ဒီဟာကြီးကတော့ရေတော့ပြင်ဆင်ထားတာတော့မရှိပါဘူးခင်ဗျဟိုလူဖြစ်တဲ့အတွက်ကိုယ့်ရဲ့ချက်ချင်းတရားတော့ဒုတိယအောင်စီမံတော့ရှိနေတာပေါ့လေဟုတ်ပွဲမတက်ဖြစ်တာဆိုတာတော့တခြားအလုပ်လေးတွေလည်းလုပ်နေတဲ့အခါကျတော့အဲ့လိုမျိုးမတက်ဖြစ်တာပေါ့နော်နောက်တစ်ခုကဂျာရမကိုဗစ်နဲ့ပါနေတဲ့အခါကျတော့အဲ့ဒီကနေဆက်ပြီးတော့မတက်ဖြစ်တဲ့စီကြောက်သွားတာပေါ့အဲ့လိုမျိုးပေါ့ဘာမှမပေါ့တခြားလုပ်ငန်းတွေလုပ်ပါတယ်ခင်ဗျာတခြားအဆက်တဲ့အိမ်ရမိသားစုလုပ်ငန်းတွေလည်းရှိပါတယ်ခင်ဗျာအဲ့ဒီလုပ်တွေမှာကျွန်တော်အချိန်ပေးပြီးတော့လေပတ်ပြီးလုပ်ကင်ပေးပါတယ်ခင်ဗျာကျွန်တော်တူတယောက်တည်းတော့မဟုတ်ပါဘူးခင်ဗျာဟိုသာသမီတိုင်းအတွက်မိဘအမြဲတော့အရေးပါပါတယ်သူတွေပေါ့အမေဆိုတာအသက်ကြီးလာတာနဲ့မျှသူတို့ရဲ့အားကိုးမိခင်မှုကကျွန်တော်သာသမီတွေပေါ်မှာဖြစ်သွားကြအဲ့တော့ဒါသမီးတွေကလည်းကိုလုံနိုင်တဲ့အရွယ်ပြည့်စုံနိုင်တဲ့အရွယ်မိဘကိုပြည့်စုံဆောင်ချောက်ရမှာလဲဟိုဘယ်လိုပြောမလဲကိုအသိလာတဲ့အခြေအနေပေါ့အဲ့တော့ပါတယ်ဆိုတော့ကိုကမှပြန်ပြည့်စုံရမယ်ဆိုတော့စိတ်ကိုတပတ်စုဖြစ်လာတာပေါ့နော်ဟိုအရေးပါတယ်ဆိုတော့ပူတာပေါ့နော်ကျွန်တော်တို့အခုအဆောက်ဆုံးအကြီးကမဟာနဲ့ပေါ့ခုပြင်ဆင်နေပါတယ်ပြင်ဆင်နေရဆိုတော့ဇက်ကတော့ဟိုခြေလက်ကမြေရင်ရှင်ဆိုတော့ဝတ္ထုလေးကိုပြန်ပြီးတော့ကြီးမှာပါကြီးမှာပါဆိုတော့ဒီကျွာလေးဒီရွာမှာဖြစ်လာတဲ့ဆံဝင်မလေးတယောက်ရဲ့ဇက်ပေါ့ဒီရွာကိုကောင်းကျိုးအတွက်ကိုဒီဆံဝင်မလေးကသူနိုင်တဲ့လောက်ပြန်ပြီးတော့ပေးဆက်တဲ့သဘောပေါ့အဲ့ဒီဇက်လမ်းလေးပါပဲအရင်မှာကျွန်တော်ဆန်ကယ်ကယ်ရီနဲ့ကျွာသားတယောက်ပေါ့အဲ့ဒီပုံစံမျိုးနဲ့တော့မှာပေါ့ဇက်နဲ့အတားတွေလည်းပါပါတယ်ခင်ဗျာဟိုကျွန်တော်အတိအကျဇက်ညုံးကုန်ပြီးပြီးရခါကြလို့ဆိုပြောပြပါမယ်ဗျာဟောမဟုတ်ပါဗျာကျွန်တော်လည်းလူဖြစ်တဲ့ခါကျတော့ကျွန်တော်မှလည်းဟိုရှိပါတယ်ခင်ဗျာဟိုချက်သူရှိပါတယ်ခင်ဗျာဟုတ်အဲ့ဒါတော့ပြောမိရပါဗျာအဲ့လောက်ပါပဲဟုတ်ကဲ့ပါဒါကတော့ဒီလိုပါပဲဘဝဆိုတာတော့လောကကြီးမှာဗျာအကောင်းမြင်အဆိုးမြင်နှစ်ခုရှိကြတာပဲလေအကောင်းမြင်တဲ့လူကလေယုံတည်ထွင်တဲ့အချိန်မှာအဆိုးမြင်တဲ့လူကလေဒီကိုတည်ထွင်တယ်လေဒ
ဒါပေမဲ့အဲ့နှစ်ခုလုံးကလူအဖွဲ့အစည်းကောင်းမှုကြီးတယ်ပြောကြတာ။အဲ့လိုပဲကြိုက်တယ်လို့မြင်ဝင်ရှိကြပါတယ်။သဘောတရားတော့ကျွန်တော်တို့ကောင်းတဲ့တွေးတွေးပြီးကောင်းတဲ့အလုပ်လုပ်နေဖို့သာအရေးကြီးတာပါ။ကိုရှင်သာမင်းကြားထဲမှာလေ။ဟုတ်။ဟောကိုကြောင့်ကိုပြည့်သက်တွေကိုအားပေးတဲ့သူတွေစိတ်ခဏတာပျော်ကြတယ်ဆိုတဲ့အခါကျတော့လေကိုကုသိုလ်ရတာပေါ့။အဲ့လိုမျိုးပဲပေါ့။အဲ့ကုသိုလ်စိတ်ကပဲကိုကိုတူတော်ကြိုးပေးမှာပါ။မေတ္တာရောင်မြန်ဟမ်းမှာပါ။ဒါတော့လူဖွဲ့စည်းလောကမှာဖြစ်တဲ့အတွက်လူမှုလူကဝင်ကျင်တော့ရှိကြတာပဲပေါ့ခုနပြောသလိုပါပဲအကောင်းမြင်တဲ့သူကအကောင်းမြင်မယ်အဆိုးမြင်တဲ့သူကမြင်မယ်အဲ့ဒီပုံမှာကိုယ့်ရဲ့ဘဝယက်တည်မှုနဲ့ကိုယ့်ရှင်သန်မှုကကိုယ့်ရဲ့နေထိုင်မှုပုံမှာတန်မှုဖြတ်သွားမှာပေါ့ကျွန်တော်ထရီဘူးမရှိပါဘူးခင်ဗျာအမှန်တမ်းပြောရတော့ကျွန်တော်အလုပ်ထဲရောက်နေတော့ဖိတ်ပြီးတော့လည်းအဲ့လိုမျိုးအရင်လိုမျိုးဒီဘက်မှာဒီ line ပဲလေအများကြီးမရှိရခါကျတော့အရင်လေးမရှိဖြစ်ပါဘူးခင်ဗျာဟုတ်ကဲ့ပါကျေးဇူးပါခင်ဗျာကျန်ရတာတော့မသိကြပါဘူး။ချိန်ကြရင်တော့သိကြမှာပေါ့ဗျာ။ဟုတ်ကဲ့ပါ။ဒါကတော့ပြည်သက်တွေသိပါတယ်ခင်ဗျာ။ပြန်ပြီးတော့လည်းအများကြီးတော့ပြောပြနိုင်ကြတယ်မရှိပါဘူးခင်ဗျာ။ဟုတ်ကဲ့ပါ။ဟိုကျွန်တော်တို့ရိုက်ခဲ့တဲ့ချွေစင်ဦးကအရင်ရိုက်ခဲ့တဲ့ဟိုနောက်ထပ်ကန်တာပရိုဒက်ရှင်နဲ့ကျွန်တော်တို့ဇလန်းတွဲလေးတွေဟိုလုံနိုင်သလောက်ကြိုးစားပြီးတော့လုံချင်တဲ့ဇက်ဖန်ဒီမှုပုံစံမျိုးလေးတွေနဲ့ပြည်သက်ကြရောတင်ဆက်ဖို့တော့ကြိုးစားနေပါတယ်ခင်ဗျာ။အဲ့လိုကြိုးစားတဲ့အခါမှာလဲကိုဖြစ်ချင်တဲ့ဇက်ပုံစံလေးတွေဆိုလို့ရှိရင်တော့ရိုက်ဖြစ်ပြီးတော့ပြင်ဆက်ပေးပြနေပါတော့ခင်ဗျာ။